Forget me not တခါတော့ငါဒီအပြာရောင်ပန်းပွင့်တဲတဲလေးတွေဟာတိတ်ချစ်စရာကောင်းတဲ့ fairy နဲ့သမီးလေးဖြစ်ခဲ့တယ်တဲ့သူမလေးမှာကောင်းခင်ပြားလို့တောက်ပတဲ့အတောင်ပံတွေနဲ့နေရောင်ကြီးဝါလို့မျက်ဝန်းလှလှလေးတွေရှိတဲ့ကျိန်စာတဲ့တောအုပ်ကြီးဟာတိတ်ဆိုးရွားရက်စက်တာကြောင့်ဘယ် fairy တွေကိုမှမတွားခိုင်းကြဘူးသူမဟာနတ်ဖယားမိဘတွေတားမြစ်ထားတဲ့ကျိန်စာတောအုပ်ထဲဝင်ကစားရင်းလမ်းပျောက်သွားခဲ့တယ်။မောင်မဲတဲ့တောအုပ်ကြီးတဲ့သူမလမ်းရှာရလုံးလို့မောပန်းလဲကျသွားတာနဲ့သူမရဲ့ခြေထောက်တွေကိုတောအုပ်ရဲ့အမြစ်တွေကရစ်ပတ်ချီနှောင်လာခဲ့တယ်။သူမဟာကျိန်စာမိသွားပြီဆိုတာသိပြီးပန်းပွင့်လေးအဖြစ်အပြောင်းလဲမခံရခင်မှာမိဘတွေကိုအားကိုးတကြီးတန်းတားရင်ငိုခဲ့တယ်။ကျေစုပြုတ်ပြီးသမီးကိုမမေ့ပါနဲ့နော်သမီးလေးပျောက်သွားလို့ငိုကျွေးနေတဲ့နတ်ဖယားနှစ်ပါးဟာဒီနေ့မှမြက်ကန်ဘေးမှာပေါက်နေတဲ့ပန်းသေးသေးလေးတွေကိုတတိထားမိသွားတယ်ကောင်းကင်ပြားလို့အယောင်မှာနေရောင်ဆက်အဝါသေးသေးလေးရှိပြီးနှစ်လုံးပွဲကောင်းပုံကငါတို့ရဲ့သမီးငယ်လေးလိုပါပဲတဲ့နတ်ဖယားဟာပန်းပြားလေးတွေကိုအမျက်တနိုနန်းရှာရင်ကြည်ကွဲစွာဆိုတယ်သမီးလေးကိုဘယ်တော့မှမမေ့ပါဘူးကွယ်နှလုံးသားထဲမှာထာဝရရှင်သန်နေမှာပါ Forget me not ပန်းလေးတွေကဘယ်တော့မှပျောက်ကွယ်မသွားတဲ့အမှတ်တရတွေနဲ့ကတိတစ်ခုနောက်ဆုံးတော့မှတ်ဉာဏ်တွေကိုစိုးလို့တယ်အတူရှိခွင့်မရရင်တောင်နောက်ဆုံးအချိန်ထိမင်းကိုပဲသတိရနေမှာ Lavender Pen 7ရှိသူသူစိတ်မများစေကျေးဇူးတင်ပါတယ်ရှင် Forget me not တခါတော့ငါဒီအပြာရောင်ပန်းပွင့်တဲတဲလေးတွေဟာတိတ်ချစ်စရာကောင်းတဲ့ fairy နဲ့သမီးလေးဖြစ်ခဲ့တယ်တဲ့သူမလေးမှာကောင်းခင်